မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာဖုံးပိတ်ထားရင်တော့မှနိုင်လေးပေါ်နေတဲ့ပုံစံမျိုးလေးဖြစ်အောင်မလုပ်ရမယ်ဆိုတာကျွန်တော်ဒီနေ့ညဝေသွားမှာဖြစ်ပါတယ်ကျွန်တော်လည်းအရင်တော့နိုင်ပတ်လေးဘတ်တာရှိပါတယ်ခင်ဗျာဖုံးနေပေါ်လာတော့ကျွန်တော်နိုင်လည်းတိတ်မပတ်ဖြစ်တော့ဘဲနဲ့အချိန်နိုင်ကိုသိကျင်တယ်ဆိုရင်ကျွန်တော်ဖုံးနေရပဲကြည့်လေရှိပါတယ်အချိန်နိုင်ဘယ်လောက်ရှိပြီလဲလို့သိကျင်ရင်ကျွန်တော်တို့ဖုံးကိုဖွင့်ရပါတယ်ခင်ဗျာအခုကကျွန်တော်တို့ဖုံးပိတ်ထားတော့လည်းပဲဖုံးစခရမှာနိုင်ပေါ်နေတဲ့ပုံစံမျိုးလေးကိုဘယ်လိုလုပ်ရမလဲဆိုတာမိတ်ဆွေတို့ကိုကျွန်တော်ဒီကနေ့မျှဝေသွားမှာဖြစ်ပါတယ်ပထမဆုံး Play Store ထဲကိုဝင်လိုက်ပါခင်ဗျာ Play Store ထဲကိုဝင်ပြီးတော့ဒီ search box နေရာမှာ ALWAY always on amos လို့ပြီးတော့ဒီလိုလေးရေးရမှာဖြစ်ပါတယ် always on amos ဆိုပြီးတော့ရေးရမှာဖြစ်ပါတယ်အဲ့ဒါလေးကို search box မှာရှာလိုက်ပါခင်ဗျာဒီ application လေးဖြစ်ပါတယ်ဒီ always on amos ဆိုတာဟာလေးကို install သွင်းရမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးကို install သွင်းလိုက်ပါဒါကို open ဆိုတဲ့နေရာကိုနှိပ်ရမှာဖြစ်ပါတယ် open ကိုဖွင့်ပြီးတော့ install သွင်းရမှာဖြစ်ပါတယ်ဒီနေရာမှာ open ဆိုရင် application ကိုတန်းရောက်သွားမှာဖြစ်ပါတယ်ကျွန်တော် back key နဲ့ပြန်ထွက်ပြီးတော့ full screen နဲ့သွားပြီး application ကိုဝင်မှာဖြစ်ပါတယ်ဒီမှာ always on amo ဆိုတဲ့ application လေးရောက်နေပြီဖြစ်ပါတယ်ခင်ဗျာ application နဲ့ကိုဝင်ရမှာဖြစ်ပါတယ် application နဲ့ကိုဝင်လိုက်ပါဒီနေရာမှာဒီနေရာလေးကိုမှန်ချက်ပေးလိုက်ပါခင်ဗျာပြီးရင်ဒီမြားလေးနဲ့ကျွန်တော်တို့ဝင်လိုက်ပါဒီမှာ allow now ဆိုတဲ့နေရာမှာ require လို့ရေးထားပါတယ်သူ့ allow ပေးရမှာဖြစ်ပါတယ် display over other apps ဆိုတဲ့နေရာမှာဒီမှာကျွန်တော်တို့ဖုန်းထဲမှာရှိတဲ့ application အားလုံးစုပေါင်းထားတဲ့နေရာဖြစ်ပါတယ်အဲ့ဒီထဲမှာကျွန်တော်တို့အခု install လုပ်လိုက်တဲ့ application လေးကိုရှားပြီးတော့ကျွန်တော်တို့သူ့ကို permission ပေးရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကဒီနေရာလေးကို on ပေးရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်ပြန်ထွက်လိုက်ပါဒီနေရာမှာလဲ require လိုပါတယ်ဒီမှာလဲ allow ပေးရမှာဖြစ်ပါတယ်သူ့ကိုလည်းပဲဒီဘက်ကို on ပေးလိုက်ရမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ခါနံပါတ်3အချက်ကိုလောက်ရမှာဖြစ်ပါတယ် allow now ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါဒီနေရာမှာလဲ allow ဆိုတာကိုပေးရမှာဖြစ်ပါတယ်နံပါတ်4နေရာမှာလဲကျွန်တော်တို့ဝင်ပြီးတော့ဒီ application မှာကျွန်တော်တို့ဒါလေးကို on ပေးရမှာဖြစ်ပါတယ်ခင်ဗျာခဏစောင့်အောင်မှာဖြစ်ပါတယ်ခဏလေးစောင့်လိုက်ပါဟုတ်ကဲ့ဒါလေးကိုမှန်ချစ်ပြီးတော့ okay ဆိုတာကိုပေးရမှာဖြစ်ပါတယ်ပြီးရင်ဒီဘက်ကိုပြန်ထွက်လိုက်ပါဒီမှာနံပါတ်5 allow now ဆိုတဲ့နေရာမှာလဲသူ့ allow ပေးရမှာဖြစ်ပါတယ်ခဏလေးစောင့်ပါခင်ဗျာဟုတ်ကဲ့ application ကိုထောက်လိုက်ပါပြီးရင်သူ့ကို on ပေးလိုက်ပါခင်ဗျာဒီမှာလည်းပဲနည်းငယ်စောင့်ပေးရမှာဖြစ်ပါတယ်ခဏလေးစောင့်ပါဟုတ်ကဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ okay ကိုနှိပ်လိုက်ပါခင်ဗျာဒါဆိုလို့ရှိရင် application ဟာအလုပ်စလုပ်နေဖြစ်ပါတယ်ကျွန်တော်တို့ဒါလေးကိုဒီဘက်မြားလေးနဲ့ကျွန်တော်တို့ဝင်လိုက်မှာဖြစ်ပါတယ်ခင်ဗျာဒါကို later ဆိုပြီးတော့ကျွန်တော်ရွေးချက်လိုက်ပါတယ်ပြီးရင်ဟောဒီခလုတ်ကလေးကိုကျွန်တော်တို့ကနှိပ်လိုက်အောင်ပါပဲဒါဆိုလို့ရှိရင်ကျွန်တော်တို့ဖုံးဟာပိတ်သွားပြီးတော့နိုင်ပုံလေးဟာပေါ်နေမှာဖြစ်ပါတယ်ခင်ဗျာဖုံးပိတ်ထားတော့လည်းပဲဖုံးမျက်နှာပြင်မှာနိုင်ပုံလေးပေါ်အောင်ဘယ်လိုလုပ်ရမလဲဆိုတော့ဒီနေ့ကျွန်တော်မျှဝေလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ